မြစိမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစိမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစိမ News in Bamix Facebook Page နဲ့မြစိမ 108 FM Podcast Store မှာနားဆင်နိုင်ပါပြီ။မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစိမရေဒီယိုဖွင့်သူဖွင့်သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။နိုမလာ29ရက်တောက်ကြနေ့မနက်ပိုင်းမြစိမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျွန်တော်ဆိုင်းခမ်းပါ။ဒီကနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့ကချင်အထူးဒေသတစ်တတ်မှတ်ချက် KIA ဖျက်သိမ်းပြီးရင်းနှီးမြှုပ်နှံမှုဖိတ်ခေါ်တဲ့သတင်းနဲ့အတူစစ်ဆောင်နေရတဲ့မင်းတပ်ဒေသခံ 16,000 ခန့်အကူအညီလိုအပ်နေတဲ့အကြောင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုနှာစင်ရမှာပါ။သတင်းတွေပြီးမှတော့အပတ်စဉ်ကဏ္ဍအဖြစ်ကျမ်းမာတုဒ္ဒလူမှုဘဝအစီအစဉ်ကိုနှာစင်ရဖို့ရှိပါရယ်ခင်ဗျာ။ဆရာနာရှင်အစိုးရတွေတတ်မှတ်ခဲ့တဲ့ကချင်အထူးဒေသတစ်တတ်မှတ်ချက်ကိုဖျက်သိမ်းပြီးဌာနေပြည်သူတွေနဲ့ရင်းနှီးမြှုပ်နှံသူတွေအနေနဲ့စိုးရင်စိတ်မထားဘဲဒေသဖွံ့ဖြိုးရေးပူးပေါင်းဆောင်ရွက်ဖို့ကချင်လူ့လယ်ရေးအဖွဲ့ချုပ် KIO ကဖိတ်ခေါ်လိုက်ပါတယ်။ပြည်သူလူထုရဲ့စီးပွားရေးလူမှုရေးတွေဆုံးရှုံးထိခိုက်မှုမဖြစ်စေဘဲလူသားချင်းစာနာထောက်ထားမှုအခြေခံတဲ့မူဝါဒနဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်အစွမ်းကုန်ပြန်လည်ကြိုးစားတည်ဆောက်သွားမယ်လို့နိုမာလာ28ရက်နေ့ထုတ်ပြန်ချက်မှာ KIO ကဖော်ပြထားပါတယ်။ကချင်လူမျိုးတွေဟာကိုပိုင်ပြဋ္ဌာန်းခွင့်နဲ့အမျိုးသားတန်းတူရေးအတွက်ပြည်ထောင်စုဖွဲ့စည်းမှုအစဉ်အဆက်မှာပါဝင်ကြိုးပမ်းခဲ့ကြပေမဲ့လွှတ်တော်တွင်ညှိနှိုင်းမှုတွေမအောင်မြင်တဲ့အတွက်မလွဲမရှောင်တာတဲ့အဆုံးလက်နက်ကင်တော်လှန်ရေးလမ်းစဉ်ကိုရွေးချယ်ခဲ့ရတယ်လို့ရှင်းပြထားပါတယ်။ကချင်ထူးဒေသတစ်နယ်မြေမှာစော့လော၊ချီဖွေ၊စရုံ၊ပန်ဝါ၊ကံပိုက်တီမျိုးတွေပါဝင်ပြီးလက်ရှိမှာအဲ့ဒီဒေသတစ်ခုလုံးကို KIA ကတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်ပါတယ်။အဲ့ဒီဒေတာကို KI ကခွဲထွက်ခဲ့တဲ့ဦးစခုံတည်ရန်ဦးဆောင်တဲ့ကချင်ဒီမိုကရေစီတစ်တပ်မတော် NDAK ပြည်သူ့စစ်ကထိန်းချုပ်ခဲ့ပြီးတဲ့နောက်1994ခုနှစ်မှာစစ်အစိုးရကကချင်အထူးဒေတာတစ်အဖြစ်နယ်မြေတတ်မှတ်ပေးခဲ့တာဖြစ်ပါတယ်။ KIO ကထုတ်ပြန်တဲ့အချက်9ချက်ပါကြေညာချက်မှာအခုမှစ၍ကချင်အထူးဒေတာတစ်ဟူသောတတ်မှတ်ချက်မရှိတော့ပါလို့ဖော်ပြထားပါတယ်။အဲ့ဒီဒေတာဟာနမဲကျော်မြေရှားတပ်သူတွေထွက်ရှိရာဒေတာဖြစ်ပြီးဦးစခုံတိန်ရင်ကနှစ်ပေါင်း30ခန့်အုပ်ချုပ်ခဲ့ပါတယ်။မြေရှားတပ်သူလုံးကွက်ပေါင်း300နီးပါးရှိပြီးတကဘာလုံးမြေရှားထုတ်လုပ်မှုပမာဏရဲ့90ရာခိုင်နှုန်းကျော်ဟာအဲ့ဒီဒေတာကထွက်ရှိပြီးဆရာနာသိမ်းပြီးနောက်3နှစ်ကျော်အတွင်းမြေရှားတပ်သူတရားမဝင်တင်ပို့ရောင်းချမှုကနေအမေရိကန်ဒေါ်လာ 1.4 ဘီလီယံအထိရှိခဲ့တယ်လို့ Global Witness အဖွဲ့က2024မေလမှာထုတ်ပြန်ထားပါတယ်။အဲ့ဒီဒေတာတွေအနက်ကမ်ပိုက်တီတရုတ်မြန်မာနယ်စပ်ဂိတ်ဟာတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးအတွက်အရေးပါတဲ့ဂိတ်ကြီး၅ခုထဲကတစ်ခုဖြစ်ပါတယ်။စစ်ကောင်စီစီးပွားကူးတန်းဝင်ကြီးဌာနထုတ်ပြန်ချက်အရ 2023-2024 ဘဏ္ဍာနှစ်အတွင်းတရုတ်မြန်မာနယ်စပ်ကုန်သွယ်မှုတန်ဖိုးအမေရိကန်ဒေါ်လာ 3.29 ဘီလီယံရှိပြီးအဲ့ဒီထဲကကမ်ပိုက်တီနယ်စပ်ကနေ208တန်းရရှိခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာကမ်ပိုက်တီနယ်စပ်ဂိတ်ဟာတရားဝင်ပြန်လည်ဖွင့်လှစ်ထားတဲ့အခြေအနေမဟုတ်သေးပေမဲ့ကုန်စည်ဝင်ရောက်မှုတချို့ရှိနေတယ်လို့ဘူမူကြီးနော်ဘူးကပြောကြားထားပါတယ်ခင်ဗျာ။ကရင်မျိုးသားစီယုံခဲညူနယ်မြေခရိုင်ခုနှစ်ခုအတွင်းနေရစွန့်ခွာနေရတဲ့စစ်ပေးရှောင်တသန်းကျော်အတွက်နေဆက်ဖြစ်ကျော်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများစွာလိုအပ်နေတယ်လို့ကရင်ချင်းချင်းရဲ့ထောက်ကူပြုကွန်ရက် KPSN ကပြောပါတယ်။ဒီကနေ့နိုမာလာ28ရက်နေ့မှာပြုလုပ်တဲ့ဒုပိုင်တိမြေဒုချုပ်မြေအစီရင်ခံစာမိတ်ဆက်ပွဲမှာကင်ပီနယ်အတွင်းစစ်ပေးရှောင်တွေရဲ့အခက်အခဲတွေနဲ့ပတ်သက်ပြီးအသိပေးတာဖြစ်ပါတယ်။စစ်ကောင်စီရဲ့လက်နက်ကြီးနဲ့လေကြောင်းယာဉ်တွေကြောင့်ဒေသခံတွေစစ်ပေးရှောင်နေရတာဖြစ်ပြီး2024ခုနှစ်စက်တင်ဘာလအထိကောက်ယူထားတဲ့စည်ရင်တွေအရ KNU ခရိုင်ခုနှစ်ခုရဲကတက်မဟာ2တောဦးခရိုင်တောင်ကုန်းနဲ့တက်မဟာ3ခလဲလွီထူခရိုင်ချောင်းလေးပင်တို့မှာစစ်ပေးရှောင်လူဦးရေအများဆုံးဖြစ်တယ်လို့ KPSN ကပြောပါတယ်။
နိုင်ငံတကာအကူအညီပေးရေးအဖွဲ့အစည်းတွေဟာပြည်ပခတွေကိုလက်လန်းမမီတဲ့ရန်ကုန်အခြေစိုက်အေဂျင်စီတွေကနေတဆင်အထောက်ပံ့တွေပေးရနေတာကြောင့်မြေပြင်ကနေအကူအညီလိုအပ်နေတဲ့စစ်ပေးရှောင်တွေစီကိုထိထိရောက်မရရှိကြောင်း KPSN Director Nowa Khushi ကပြောပါရယ်စစ်ကောင်စီအာဏာမသိမ်းခင်ကာလကမြန်မာပြည်အတွင်းကိုနိုင်ငံတကာအဖွဲ့အစည်းတွေကပေးတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီ American Dollar တန်300ကျော်ရဲကနေဆက်ဖြတ်ကျော်ပေးရတဲ့ပမာဏဟာ18တန်းကျော်ပဲရှိခဲ့ပြီးအာဏာသိမ်းပြီးရဲ့နောက်ပိုင်းပြည်တွင်းမှာရှိတဲ့ agency တွေကိုအကူအညီပေးမှုဒေါ်လာ332တန်းကျော်ရှိတဲ့အထက်ကနေဆက်ဖြတ်ကျော်ပြီးပေးတဲ့အကူအညီဟာ22တန်းပဲရှိရလို့ KPSN ကဆိုပါတယ်ပြင်းထန်နေတဲ့တိုက်ပွဲတွေကြောင့်မင်းသက်ဒေသခံ 16,000 ခန့်ဘေးလွယာထွက်ပြေးတိမ်းရှောင်နေရပြီးအနွေးတွေခြုံဆောင်စေးဝါးနဲ့စားနပ်ရိက္ခာတွေလိုအပ်နေတယ်လို့စစ်ရှောင်ရေးကူညီနေသူတွေကပြောပါတယ်။အကူအညီပေးနေသူတွေရဲ့အဆိုအရစစ်ဘေးရှောင်အများစုဟာမင်းတပ်မျိုးပေါ်ကဖြစ်ပြီးမျိုးနွယ်နဲ့ထိစပ်နေတဲ့ကြီးဝါတွေကလည်းပါဝင်နေတဲ့အတွက်အရေးပေါ်အကူအညီတွေလိုအပ်နေတာဖြစ်ပါတယ်။ရာသီဥတုကလည်းအတော်အေးလာနေပြီးတချို့နေရာတွေမှာဆိုရေခဲနေပြီးအကူအညီပေးနေတာရှိပေမဲ့လုံလောက်မှုမရှိတဲ့အခြေအနေဖြစ်နေတယ်လို့မင်းတပ်မျိုးနယ်စစ်ဘေးရှောင်စခန်းများစီမံခန့်ခွဲမှုကော်မတီတာဝန်ခံကိုလော်ရင်စ်ကမျိုးစီမကိုပြောပါတယ်။မင်းတပ်မျိုးကိုချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ် CDF မင်းတပ်နဲ့ချင်းညီနောင်တပ်ဖွဲ့မဟာမိတ်တွေကနိုမာလာ9ရက်နေ့ကစလို့မြို့သိမ်းတိုက်ပွဲဆင်နွှဲလျက်ရှိရာမှာစစ်ကောင်စီတပ်ကမြို့မကျဖို့လေကြောင်းကနေပြင်းထန်ခုခံနေပါဗျ။ကြီးကွယ်ရလို့ယူဆပြီးစစ်ဘေးရှောင်တွေထွက်ပြေးနေတဲ့ကြီးရွာအများစုဟာတွာလာရခက်ခဲတယ်လို့တယ်လီဖုန်းလိုင်းတွေလည်းဖြတ်တောက်ခံထားရတာကြောင့်အလူရှင်တချို့ကငွေသားကူညီမှုရှိပေမဲ့လိုအပ်ချက်တွေရှိနေစေလို့မင်းတပ်စစ်ရှောင်စီမံခန့်ခွဲမှုကော်မတီကဆိုပါတယ်။မင်းတပ်မျိုးနယ်အတွင်းမှာရှိတဲ့စစ်ဘေးရှောင်တွေကအိမ်တော်စု150ခန့်ကိုအခုလအတွင်းအကူအညီပေးခဲ့ပြီးထပ်မံတိမ်းရှောင်လာသူတွေလည်းရှိတဲ့အတွက်နိုမာလာ29ရက်နေ့မှာလေးဖြတ်သားသူ3ဦးအပါအဝင်9ဦးကိုအကူအညီတချို့ပေးနိုင်ခဲ့တယ်လို့သိရပါဗျ။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ကျယ်ပြန့်လာတဲ့တိုက်ပွဲတွေအတွင်းထွက်ပြေးနေရတဲ့စစ်ဘေးဒုက္ခသည်ဟာနိုင်ငံတော်အားမှာ 3.4 တန်းအထိရှိလာနေတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာရုံး UNOCHA ကနိုဝင်ဘာလ29ရက်နေ့မှာထုတ်ပြန်ထားပါတယ်ခင်ဗျာ။ကချင်ပြည်နယ်ခါကာဘိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ဦးဆောင်ကော်မတီဝင်2020ရွေးကောက်ပွဲအနိုင်ရရဝမ်တိုင်းရင်းသားရဲရဝင်ကြီးဦးချမ်းစင်စီခေါ်ချမ်းကျော်ရန်ဟာရှေ့တန်းတနေရာမှာတိုင်းပြည်တာဝန်တန်းဆောင်ရင်နာမကျန်းဖြစ်ပြီးကွယ်လွန်သွားတယ်လို့ခါကာဘိုပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ပါတယ်။ကချင်အထူးဒေသတဲဆရနာရှင်တော်လန်ရေးတိုက်ပွဲအတွင်းပါဝင်နေတဲ့ရဝမ်ဝင်ကြီးဟာစော့လော်မြို့နယ်လန်ဆယ်ကျေးရွာကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မနေ့ကနိုမာလာ28ရက်နေ့ည10:20ခန့်မှာနာမကျန်းဖြစ်လာတာကြောင့်ဆေးကုသဖို့ပြင်ဆင်နေတဲ့အချိန်ကွယ်လွန်ခဲ့တာဖြစ်တယ်လို့သိရပါတယ်။ခီးပန်းနာနဲ့ရာသီဥတုအခြေအနေတွေကြောင့်မကြမ်းမမာဖြစ်လာပြီးတဲ့နောက်ဖီမော်မျိုးကိုတွားရောက်စေကူတဲ့အချိန်တတချင်းမရှိတာကြောင့်ဌာနချုပ်ကိုပြန်လဲတဲယူကုသဖို့ပြင်ဆင်ခဲ့ပေမဲ့ဆုံးပါတွားရတာလို့ခါကာဘိုပြည်သူ့ကာကွယ်ရေးတပ်ပြောခွင့်ရသူဦးစောနွဲ့ခွန်ဆိုင်ခန်းကပြောပါရယ်ဝင်ကြီးကရဝမ်လူတို့အတွက်တောင်မကပဲကျွန်တော်တို့တော်လိုင်းရေးအတွက်ရောနိုင်ငံအတွက်ပါစံပြနမူနာယူရမယ့်ပုံကိုဖြစ်ပါတယ်။ရဝမ်လူတို့အတွက်တောင်မကပဲကျွန်တော်တို့ပူတာကိုဒေတာအတွက်အားလုံးအတွက်စံပြပုံကိုဖြစ်တယ်။စွန့်လို့စွန့်စားကိုကျိုးစွန့်ပြီးဒီဇိုင်းမမတ်တော်လိုင်းရေးထဲမှာပါဝင်ပြီးကိုရိုင်းရှိတန်းထွက်ဘဝကိုစွန့်လို့ပါဝင်နေသူဖြစ်တယ်လို့ဦးစောနွဲ့ခွန်ဆိုင်ခန်းကပြောပါတယ်။ဝင်ကြီးဟာကွယ်လွန်တဲ့အချိန်မှာအသက်52နှစ်ရှိပြီဖြစ်ပြီးသူ့ရဲ့ကွယ်လွန်မှုနဲ့ပတ်သက်ပြီးရဝမ်လူထုနဲ့ပူတာအိုလူထုအတွက်ကြီးမားတဲ့ဆုံးရှုံးမှုဖြစ်တယ်လို့လူမှုကွန်ရက်မှာမျှဝေရေးသားထားကြပါတယ်။ရဝမ်ဝင်ကြီးဟာကချင်ပြည်နယ်လွှတ်တော်ကိုစားပြုကော်မတီ CRKH ကော်မတီအဖွဲ့ဝင်တအုပ်လည်းဖြစ်ပြီး2010ကနေ2013ခုနှစ်အတွင်းဖားကတ်မြို့နယ်ရဝမ်စာပေနဲ့ယဉ်ကျေးမှုကော်မတီဥက္ကဋ္ဌနဲ့မြန်မာနိုင်ငံရဝမ်စာပေနဲ့ယဉ်ကျေးမှုဗဟုကော်မတီဝင်ဖြစ်တာဝန်ယူဆောင်ရွက်ခဲ့တယ်လို့သိရပါတယ်ရှင်။စစ်တပ်အာဏာသိမ်းပြီးနောက်တရားစတာထုတ်လုပ်မှုတွေကိုတက်နိုင်သမျှထိန်းသိမ်းပြီးပြည်ပကိုတင်ပို့ခြင်းမပြုလုပ်ပဲစိုက်ပျိုးမွေးမြူရေးထွက်ကုန်တွေကိုသာပုံမတင်ပို့ခဲ့ကြောင်းစစ်ကောင်းဆောင်ကနိုဝင်ဘာလ25ရက်နေ့ကပြောကြားခဲ့ပါတယ်။ခေတ်ဆက်ဆက်မှာပြည်ရင်းကုန်ထုတ်လုပ်မှုလုပ်ငန်းတွေအားနည်းပြီးပြည်ပအတွင်းကုန်တွေပုံမများပြခဲ့တဲ့အတွက်နိုင်ငံသားငွေလိုအပ်ချက်ဖြစ်ပေါ်ခဲ့တယ်လို့ဆိုပါတယ်။စီးပွားရေးကောင်းမှသာနိုင်ငံဖွံ့ဖြိုးတိုးတက်မှုကိုဆောင်ရွက်နိုင်မှာဖြစ်တာကြောင့်စီဘောရေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နေတယ်လို့လည်းစစ်ကောင်းဆောင်ကပြောပါတယ်။စားရည်ရိတ်ခါဖူလုံရေးအတွက်မြန်မာတို့ရဲ့မူလစိုက်ပျိုးမွေးမြူရေးသာမကခင်မီနီးစနစ်တွေနဲ့အစာဟာရထုတ်လုပ်ခြင်းတွေကိုလည်းတီထွင်ဆောင်ရွက်ကြဖို့မဖြစ်မနေလိုအပ်တယ်လို့ဆက်ပြောပါတယ်။တနိုင်ငံလုံးဒေတာထွက်ကုန်ကြမ်းတွေနဲ့စိုက်ပျိုးမွေးမြူရေးကိုအခြေခံတဲ့အသေးစားအငယ်စားအလက်စားစီဘောရေးလုပ်ငန်းတွေအောင်မြင်အောင်အ
ောင့်ထဲပေါ်သွားကြရမှာဖြစ်ပြီးအရင်နီးမိပညာနဲ့အခြားလူအတာတွေကိုထောက်ပံ့ပေးနေတယ်လို့ပြောကြခဲ့ပါတယ်။ဒါအပြင်ကုန်ထုတ်လုပ်မှုလုပ်ငန်းတွေရှိမှသာအခွန်အခများရရှိမှာဖြစ်ပြီးပြည်သူနဲ့သက်ဆိုင်တဲ့အခြေခံလိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်မှာဖြစ်တယ်လို့စစ်ကောင်းဆောင်ကပြောပါတယ်။အခုလိုမျိုးစစ်ကောင်းဆောင်ကပြောဆိုနေပေမယ့်နိုင်ငံသားဝင်ငွေရရှိစေဖို့အတွက်2024ခုနှစ်နှစ်လယ်ကြောင်းမြတ်ရတနာပြပွဲကိုနိုဝင်ဘာလ18ရက်နေ့ကနေစတင်ကကျင်းပပြုလုပ်နေတာဖြစ်ပြီးကျောက်စိမ့်တုံးတွေကိုလည်းရခိုင်နှစ်တွေကထပ်ပိုမိုကထုတ်ရောင်းလာတာကိုတွေ့ရပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်ကျောက်စိမ့်နဲ့ရွှေတူးဖော်မှုအစမတန်မြင့်တက်လာကြောင်းကမ္ဘာဗန်ကထုတ်ပြန်တဲ့မြမစီးပွားရေးလေ့လာစောင့်ကြည့်ရေးအစီရင်ခံစာမှဖော်ပြထားပါတယ်။ကီနီပြည်နယ်လွိုက်ကော်မြို့နယ်လင်းဖုံလေးကျေးရွာမှာစစ်ကောင်စီတပ်စစ်ကြောင်းပြတ်တဲ့အထိတိုက်ခိုက်ခံရပြီးတဲ့နောက်မနေ့ကနိုဘာလ28ရက်နေ့မှာထပ်မံစစ်ကြောင်းထိုးလာကတိုက်ပွဲဆက်လက်ဖြစ်ပွားနေတယ်လို့ကီနီအမျိုးသားများကာကွယ်ရေးတပ် KNDF ကသိရပါတယ်။ပထမ50လောက်ပါတဲ့စစ်ကြောင်းကိုချိန်မုံပြီးတဲ့နောက်မှာမနေ့ကစစ်ကောင်စီကစစ်ကြောင်းပြန်ထိုးလာတယ်။အဲ့ဒီရွာမှာပဲစစ်ကြောင်းပြန်ထိုးလာပြီးတော့တိုက်ပွဲပြန်ဖြစ်နေတာပါလို့ KNDF ရဲ့ပြန်ကြားရေးတာဝန်ခံကမြစိမောက်ကိုဒီနေ့နိုဘာလ28ရက်နေ့မှာပြောပါတယ်။တမ66လောက်ခန့်ခလာရ80ကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလွိုက်ကော်မြို့ကနေစစ်ကြောင်းထိုးလာပြီးလင်းဖုံလေးကျေးရွာမှာ KND တော်လှန်ရေးပူးပေါင်းတပ်တွေရဲ့တိုက်ခိုက်ခြင်းကိုခံခဲ့ရကနိုဝင်ဘာလ25ရက်နေ့ညနေ6နာရီကစတင်ပြီးနိုဝင်ဘာလ26ရက်နေ့အထိတိုက်ပွဲဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်16ဦးထပ်မံတည်ဆုံးခဲ့ပြီးစစ်တုံးပန်း5ဦးအရှင်ဖမ်းဆီးရမိခဲ့ကလက်နက်တွေလည်းသိမ်းဆီးရရှိခဲ့တယ်လို့သိရပါတယ်။ထပ်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရှိကြောင်းလည်းသိရပါဗျ။ဖမ်းဆီးရရှိထားတဲ့စစ်တုံးပန်းတွေဟာပြည်သူစစ်မှုထမ်းဥပဒေအတွင်းစစ်သားစုဆောင်ခံရသူတွေဖြစ်တယ်လို့တော်လိုင်းတပ်ဖွဲ့ဝင်တွေကရိုက်ကူးထားတဲ့ရုပ်သံဖိုင်မှာသူတို့ကိုယ်တိုင်ပြောထားတာကိုတွေ့ရပါဗျ။အဲ့ဒီစစ်ကြောင်းချိန်မုံခံရပြီးတဲ့နောက်လိုက်ကော်မျိုးမှာအခြေချတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာနောက်တရက်နိုဘာလ28ရက်နေ့မှာလင်းဖုံလေးကျေးရွာဘက်ကိုထပ်မံစစ်ကြောင်းထိုးနေတယ်လို့သိရပါဗျ။လေဖုံလေးကျေးရွာဟာလိုက်ကော်မြို့နယ်နဲ့မိုးပြဲမြို့နယ်ကြားမှာတည်ရှိရပါစစ်ကောင်စီဟာလိုက်ကော်မြို့ပတ်လည်ကိုအလုံးစုံထိန်းချုပ်ထားနိုင်ဖို့နဲ့မိုးပြဲလိုက်ကော်လမ်းပိုင်းကိုထိန်းချုပ်နိုင်ဖို့ကြိုးစားနေတာဖြစ်တယ်လို့ KNDF ကပြောပါတယ်အဓိကကတော့လိုက်ကော်မြို့ဘေးပတ်ဝန်းကျင်ကိုစိုးမိုးနိုင်ဖို့ရယ်ပြီးတော့မိုးပြဲလိုက်ကော်လမ်းမကြီးကိုထိန်းချုပ်နိုင်ဖို့စစ်ကြောင်းထိုးနေတာလို့ယူဆရပါတယ်လို့ KNDF ရဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်မိုးပြေဖေကုံဘက်မှာတိုက်ပွဲတွေဖြစ်ပွားနေပြီးပြီးခဲ့တဲ့နိုဘာလ25ရက်နေ့မှာတော်လိုင်းတပ်ဖွဲ့ဝင်တွေကိုစစ်ကောင်စီနဲ့ပူးပေါင်းဖို့ကမ်းလှမ်းစာတွေကိုလေးမော်ကနေကြဲချခဲ့တယ်လို့ KNDF နဲ့တော်လိုင်းတပ်ဖွဲ့ဝင်တွေစီကသိရပါတယ်။စာထဲမှာမိုးပြေမြို့ကိုမကြခင်စစ်ကောင်စီကတိုက်တော့မှာဖြစ်တာကြောင့်တော်လိုင်းတပ်ဖွဲ့ဝင်တွေအနေနဲ့လက်နက်ချကစစ်ကောင်စီနဲ့အမြန်ပူးပေါင်းဖို့တိုက်တွန်းထားပြီးဆက်သွယ်ဖို့ဖုန်းနံပါတ်တစ်ခုကိုပါထည့်သွင်းဖော်ပြထားပါတယ်။အဲ့ဒီဖုန်းနံပါတ်ကိုမြစိမကဆက်သွယ်ကြည့်ခဲ့ပေမယ့်ခေါ်ဆိုလို့မရသေးပါဘူး။အဲ့လိုလေရင်ပေါ်ကနေလက်နက်ချပူပေါင်းဖို့ကမ်းလှမ်းစာကျဲချခဲ့ပြီးနောက်တရက်မှာမိုးပြဲလွိုက်ကော်ကြားမှာရှိတဲ့လင်းဖုံလေးကျေးရွာမှာစစ်ကောင်စီစစ်ကြောင်းပြတ်တဲ့အထိချိန်မုံခံလိုက်ရတာဖြစ်ပါတယ်။လက်ရှိမှာလွိုက်ကော်နဲ့မိုးပြဲကြားကိုစစ်ကောင်စီကထပ်မံစစ်ကြောင်းထိုးနေတာကြောင့်တိုက်ပွဲဆက်လက်ဖြစ်ပွားနေစေဖြစ်တယ်လို့သိရပါတယ်ရှင်။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာလေးနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ရမှာပါဟာမတ်စ်ဟာဂါဇာကမ်းမြောင်ဒေသမှာအပြစ်ခတ်ရက်စဲဖို့အစဉ်သစ်ဖြစ်နေပြီဖြစ်ကြောင်းနဲ့လက်ဘနွန်ကအပြစ်ခတ်ရက်စဲရေးကိုလည်းကြိုဆိုတယ်လို့ပါလက်စတိုင်းအစ္စလာမစ်အဖွဲ့ရဲ့အကြီးတန်းရာရှိတဦးကဗုဒ္ဓဟူးနေ့မှာပြောကြားလိုက်ပါတယ်။အပြစ်ခတ်ရက်စဲရေးနဲ့အကျဉ်းသားတွေလဲလှယ်ဖို့လေးနှစ်တိတ်သဘောတူညီချက်အတွက်ဟာမတ်စ်ကအစဉ်သစ်ဖြစ်နေပြီဆိုတော့အီဂျစ်၊ကာတာနဲ့တူရကီချောင်းဝင်ဆေးဆက်ပေးသူတွေကိုအကြောင်းကြားထားပါတယ်။ဒါပေမဲ့အစ္စရေးကသဘောတူညီချက်အပေါ်နှောက်ယှက်နေပါတယ်လို့ပါလက်စတိုင်းရာရှိက AFP ကိုပြောပါတယ်။ချင်းချက်တွေမရှိပဲလက်ဘနွန်နဲ့သဘောတူညီမှုကိုအစ္စရေးလက်ခံလိုက်တာကအရှေ့အလယ်ပိုင်းဒေသကိုအင်အားသုံးပြီးပြန်ပုံဖော်မယ်ဆိုတဲ့ဝန်ကြီးချုပ်ဘင်ဂျမန်နေတန်ရာဟူရဲ့အထင်မှားမှုကိုပယ်ဖျက်မဲ့အရေးပါတဲ့ခြေလှမ်းတစ်ရပ်ဖြစ်တယ်လို့ပါလက်စတိုင်းရဲ့ဗုဒ္ဓဟူးနေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လက်ဘနွန်မှာရှိတဲ့မဟာမိတ်ဟစ်ဘူလာအဖွဲ့ရဲ့အရေးပါတဲ့အခန်းကဏ္ဍအပေါ်လဲချီးကျူးတယ်လို့ပါလက်စတိုင်းကပြောပါတယ်။
တိုင်းပိုင်ခံအနောက်ဘက်ကမ်းမှာအထူးသဖြင့်စစ်တပ်ခန့်နေရတဲ့ဂါဇာဒေသမှာအပြည့်အခက်ရစဲမှုကတင်းငြိမ်အေးချမ်းမှုဖြစ်လာစေမယ်လို့မျှော်လင့်ကြောင်းနဲ့ပါလက်စတိုင်းအာဏာပိုင်တွေကပြောပါရယ်ဒီအစဉ်ကဒေသရင်ခန့်စားနေရတဲ့အကြမ်းဖက်မှုနဲ့မတင်ငြိမ်မှုတွေကိုရပ်တန့်ဖို့အထောက်အကူဖြစ်စေမယ်လို့မျှော်လင့်ကြောင်းနဲ့ဂါဇာကမ်းမြောင်ဒေသမှာအပြည့်အခက်ရစဲဆိုင်ရာကုလသမဂ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။ဟာမတ်စ်ဟာဂါဇာကမ်းမြောင်ဒေသမှာအပြစ်ခတ်ရစေပွဲဖြစ်လာပြီးကြတဲ့ကအစ္စရေးသိမ်းပိုက်ထားတဲ့အနောက်ဘက်ကမ်းမှာအကြမ်းဖက်တိုက်ခိုက်မှုတွေအရှိန်မြင့်လာတာဖြစ်ပါတယ်။ နောက်ဆုံးရနိုင်ငံတကာသတင်းကိုပြောပြပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံချင်းမိုင်ခရိုင်မဲဆိုင်မြို့မြောက်ပိုင်းဒေသတရှောင်းရေကြီးရေရှမ်းမှုအတွင်းနှုံးမြေများပြတင်ကြမ်းမှုနဲ့မြေပြုံမှုဖြစ်စဉ်တွေဟာရှမ်းပြည်မိုင်းဆက်မြို့အရှေ့ပိုင်းရှိရွှေတူးဖော်ထုတ်လုပ်မှုတွေကြောင့်ဖြစ်ကြောင်းထိုင်းအစိုးရကထုတ်ပြန်တဲ့အစီရင်ခံစာဖော်ပြချက်
ွေရှိပေမဲ့နှုံးတင်ကြံခဲ့တာမျိုးမရှိပဲအခုနှစ်ရေကြီးရေရှမ်းမှုတွေမှာနှုံးတင်ကြံမှုဟာစံချိန်တင်ပုံများလာတယ်လို့ဖော်ပြထားပါတယ်မဲဆိုင်မြစ်ဟာရှမ်းပြည်နယ်အရှေ့ဘက်ရှိမဲခေါင်မြစ်လက်တက်တစ်ခုဖြစ်ပြီးတတ်တုတူဖော်မှုအကျိုးဆက်တွေကိုအများအပြားခံစားရတဲ့မြစ်တစ်စင်းဖြစ်ကြောင်းတတ်တုတွင်းကစွန့်ပစ်ပစ္စည်းတွေမြစ်တွင်းကိုစီးဝင်နေတဲ့အတွက်မြစ်ရေညဉ့်ညမ်းစေတဲ့အပြင်ပဝန်းကျင်ဤနေထိုင်သူတွေပါဝင်ထိုင်းနိုင်ငံအတွင်းနေထိုင်သူတွေကိုပါကျန်းမာရေးအကျိုးသက်ရောက်မှုတွေဖြစ်ပေါ်နေကြောင်းရှမ်းလူခွင့်မန်နိုင်ကပြောပါရယ်ထိုင်းဆိုရရဲ့လေလာမှုတွေအရမဲဆိုင်မြစ်တစ်လျှောက်မျောပါလာတဲ့နှုံးတွေမှာအာဆင်နစ်နီကယ်နဲ့ဇင်းဓာတ်ပါဝင်မှုတွေတွေ့ရပြီးအဲ့ဒီထဲမှာဇင်းပါဝင်မှုဟာသတ်မှတ်ပမာဏထက်18ဆပိုများနေတယ်လို့ထုတ်ပြန်ချက်မှာဖော်ပြပါရယ်မြန်မာဘက်ကရှမ်းပြည်နယ်ရှေးပိုင်းကမိုင်းဆက်မိုင်းကန်မိုင်းခုံနားရောင်းနဲ့မဲကျုပ်စတဲ့ဒေသတွေမှာအာနာသိမ့်ပြီးနောက်2022ခုနှစ်ကလေးကရွှေတူးပေါ်မှုတွေပုံများလာနေတာဖြစ်ပါတယ်အခုလိုတတ်တူတူပေါ်မှုတွေရဲ့အကျိုးဆက်တွေကိုခန်းစားရတာဟာမဲဆိုင်မြစ်တစ်ခုတည်းမဟုတ်ပဲအခြားမြစ်တွေဖြစ်တဲ့နန်းခုံမြစ်နန်းလင်းမြစ်တို့ဟာလည်းကြောင်ပြီးသွေးနဲ့ရွှေထုတ်လုပ်မှုတွေရဲ့အကျိုးဆက်ကိုခန်းစားနေရကြောင်းရှမ်းလူခွင့်မန်နိုင်ကထောက်ပြထားပါတယ်စစ်ကောင်စီကတော့မြန်မာထိုင်းနယ်စပ်တာချီလေးမြို့မှာရှိတဲ့မဲဆိုင်မဲဟောက်ချောင်းပေးရှိမြန်မာနိုင်ငံဘက်မှထိုင်းနိုင်ငံဘက်ကိုကျူးကျော်ဆောက်လုပ်ထားတဲ့အစာအုံတွေကိုနိုဝင်ဘာလ29ရက်နေ့ကနေစတင်ကဖယ်ရှားမှုတွေပြုလုပ်နေကြောင်းထုတ်ပြန်ထားပါတယ်။ထိုင်းနိုင်ငံမြောက်ပိုင်းကစင်းမိုင်နဲ့ချင်းရိုင်ခရိုင်နှစ်ခုမှာနှစ်ကြိမ်ဆက်တိုက်ရေကြီးမှုတန်ခံခဲ့ရတာဟာမြန်မာမှာရေကြီးရေလျှံမှုတွေနဲ့ဆက်ဆက်နေတာကြောင့်အနာဂတ်မှာနယ်နိမိတ်ဖြတ်ကျော်ရေလွှမ်းမှုပြဿနာဖြစ်လာရင်ဖြေရှင်းနိုင်ဖို့အတွက်မြန်မာနဲ့ပူးပေါင်းလှုပ်ဆောင်ဖို့ထိုင်းအာဏာပိုင်တွေကကြိုးစားနေတဲ့အကြောင်းပြီးခဲ့တဲ့စက်တင်ဘာလတုန်းကထိုင်းဘက်ကပြောကြားထားပါတယ်။ဒီလိုနယ်နိမိတ်ဖြတ်ကျော်ရေလွှမ်းမှုကိုဖြေရှင်းနိုင်ဖို့မဲဆိုင်မြစ်ကြောင်းတစ်လျှောက်ကတရားမဝင်အစာအုပ်တွေနဲ့ပတ်သက်လို့မြန်မာနဲ့ဆွေးနွေးဖို့စီစဉ်ထားတဲ့အကြောင်းထိုင်းနိုင်ငံဒုတိယဝန်ကြီးချုပ်မစ္စတာဖွန်တန်ကတရားဝင်ထုတ်ပြောထားပြီးဖြစ်ပါတယ်။ရေလွှမ်းမှုရော့ကြအောင်နီလန်းတွေရှာဖွေပြီးရေထိန်းနေရာတွေချဲ့ထွင်ဖို့နှစ်နိုင်ငံစလုံးကရှာဖွေရမှာဖြစ်တယ်လို့ထိုင်းဆိုရကပြောပါတယ်။ရေလွှမ်းမှုတွေကြောင့်မဲခေါင်မြဝမ်းနိုင်ငံအလုံးထိခိုက်ခဲ့ရပြီးထိုင်းမြန်မာနယ်စပ်တာချီလိမ့်မြို့မှာဆိုရင်နှစ်ပေါင်း30အတွင်းအဆိုးအဝါဆုံးဘေးဒုက္ခကိုကြုံတွေ့ခဲ့ရတာလည်းဖြစ်ပါတယ်သတင်းတွေပြီးမှာတော့ဒီနေ့ရဲ့အပတ်စဉ်အစီအစဉ်အနေနဲ့ကျမ်းမာတူတာလူမှုဘဝအစီအစဉ်ကိုနားဆင်ရမှာပါဒီတစ်ပတ်မှာတော့လူမှုတရားမျှတမှုနဲ့စိတ်ကျန်းမာရေးကဘလောက်ထိဆက်ဆက်တယ်လဲဆိုတာနဲ့ပတ်သက်ပြီးဒေါက်တာဖြိုးတီဟာကဆောင်ရန်ရှောင်ရန်တွေနဲ့အတူအကြံပြုချက်တွေကိုဆွေးနွေးတင်ဆက်ထားပါတယ်။နားဆင်ပါခင်ဗျာ။ပရိသတ်များအားလုံးမင်္ဂလာပါရှင်။ကျမတူတာလူမှုဘဝအစီအစဉ်ကနေကြိုဆိုလိုက်ပါတယ်။ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့လူမှုတရားမျှတမှုနဲ့စိတ်ကျန်းမာရေးအကြောင်းအရာကိုဆွေးနွေးတင်ဆက်သွားမှာပါ။ဒီစီစဉ်မှာပါဝင်ဆွေးနွေးဖို့အတွက်မို့လို့ရဲ့ပင်နိုင်ဆောင်ဖြစ်တဲ့ဒေါက်တာဖြိုးတီဟာကိုလည်းဖိတ်ခေါ်လို့ထားပါတယ်။ဆရာကြီးမင်္ဂလာပါရှင်။ဟုတ်မင်္ဂလာပါညီမလေး။ဟုတ်ကဲ့ပါဆရာ။ပထမအဦးဆုံးအနေနဲ့ကဒီလူမှုတရားမျှတမှုနဲ့စိတ်ကျန်းမာရေးကဘယ်လိုမျိုးဆက်စပ်မှုရှိကြလဲဆိုတာကိုအရင်ဆုံးလေးပြောပြပေးပါအောင်နော်။စိတ်ကျန်းမာရေးနဲ့ပတ်သက်ရင်ပေါ့နော်ညီမဒီဘက်နောက်ပိုင်းမှာ
အရင်သက်ဆိုင်တော့ဟိုပို့ပြီးတော့တတိရှိလာကြတယ်ပေါ့နော်စိတ်ချမ်းသာရအရေးကြီးတဲ့ခရီးဆိုင်အကောင်မှပို့ပြီးတော့နားလည်လာကြတယ်ဟိုအရင်သက်ရှင်လိုက်ပေါ့နော်တိုးတော်လည်းပဲဒီစိတ်ချမ်းသာရနဲ့ပတ်သက်လို့ပြောလိုက်ရင်လူမှုရေးစီးပွားရေးကျန်းမာရေးဒီလိုဟာတွေနဲ့ပဲချိတ်ဆက်ကြတာများတယ်ပေါ့လူမှုရေးစီးပွားရေးကျန်းမာရေးဥပမာလူမှုရေးမှာအိမ်တော်ရေးကိစ္စတို့အသားရေးသမီးရေးကိစ္စတို့သမီးရေးစာကိစ္စတို့ဒီလိုမျိုးတွေဖြစ်ရင်စိတ်ချမ်းသာရေးထိခိုက်တယ်ပေါ့နော်အာစီးပွားရေးအဆင်မပြေရင်အလုပ်တွေအဆင်မပြေရင်စိတ်ချမ်းသာရေးထိခိုက်တယ်ပေါ့နော်အာကျန်းမာရေးရုပ်ကန်ရုပ်ခန္ဓာကိုယ်မှာကင်ဆာတို့ဘာလို့ယောဂကြီးကြီးမားမားဖြစ်ပြီးဆိုရင်စိတ်ချမ်းသာရေးထိခိုက်တယ်ပေါ့နော်နိုင်ငံရေးအစီအစဉ်တွေမကောင်းရင်စိတ်ချမ်းသာရေးထိခိုက်တယ်ပေါ့ဒီလိုမျိုးတွေတော့ပြောကြတယ်နော်အဲသို့တော်လည်းပဲဒီတရားမျှတမှုမယားခြင်းနဲ့စိတ်ချမ်းသာရေးနေရာလေးအကြီးအကျယ်ဆက်ဆက်နေရပေါ့နော်အဲ့တော့ဘာဖြစ်လို့လဲဆိုတော့ကိုကအနိုင်ကျင့်ခံလိုက်ရတယ်ပေါ့နော်အဲတခုခုမတရားလုပ်ခံလိုက်ရတယ်ဒါကကျွန်တော်နိုင်ငံရေးမှာမဟုတ်ပါဘူးကျွန်တော်မတရားမှုတွေအကြမ်းဖက်မှုတွေเนาะဒီအနိုင်ကျင့်မှုတွေပိုချမှုတွေဆိုတော့ကဘယ်မှာမဆိုရှိရပါပဲเนาะအားကစားလောကမှာလည်းရှိတာပဲမီဒီယာလောကမှာလည်းရှိတာပဲเนาะကျွန်တော်စာရေးတဲ့စာရေးဆရာလောကမှာလည်းရှိတာပဲကျမ်းမာရေးလောကမှာလည်းရှိတာပဲအလုံးခွင့်နေတိုင်းမှာရှိတတ်တာပဲเนาะပြီးတော့ကိုယ်တယောက်ကမတရားလုပ်တဲ့နိုင်ကျင့်တယ်เนาะအကြမ်းဖက်တယ်အဲဒီလိုကဘာမှမဖြစ်ဘူးအေးအေးဆေးဆေးပဲဆက်သွားတော့မှ sexual harassment လုပ်တယ်လုပ်ငန်းခွင်မှာပေါ့เนาะအဲ့ရုပ်ရှင် industry မှာ director ကမင်းသမီးငယ်လေးကို sexual harassment လုပ်တယ်မင်းသားအဆိုတော်ကြီးကနာမည်သိမရှိသေးတဲ့အဆိုတော်ကို sexual harassment လုပ်မယ်နော်ဆိုတော့စသဖြင့်ဖြစ်နိုင်တာပဲကျန်းမာရေးမှာဆရာဝန်ကလူနာကိုဆရာဝန်ကြီးကဆရာဝန်ငယ်ကိုစသဖြင့်ဒီလိုကိစ္စတွေရှိတာရှိတဲ့အခါမှာဒီလူကိုဘာမှလုပ်တိုင်တန်းခွင့်မရှိဘူးဘာမှလုပ်လို့မရဘူးကိုကသာဒီလိုမျိုးနှံ့သွားတယ်ပေါ့နော်ဆိုလို့ရှိရင်စိတ်ပိုင်းဆိုင်ရာမှာအကြီးအကျယ်ထိခိုက်တယ်တရားမျှတမှုမရတဲ့အတွက်ပေါ့နော်ခံရမှုတွေကြောင့်အဲ့ဒီက impunity လို့ခေါ်တာပေါ့နော်ကျွန်တော်တို့ပြတရားမျှတမှုမယူပေးနိုင်ဘူးပေါ့ပြစ်ဒဏ်ခံလို့ခွင့်ရနိုင်တယ်ပေါ့ကျူးလွန်သွားတယ်ဒီကနော်ပုံစံမပြတ်ပဲဆက်ပြီးတော့သွားနေတယ်လူတွေကသူ့ကိုလေးစားမြဲယုံကြည်မြဲအားကိုးမြဲသူ့လုပ်တွေဆက်လုပ်ခွင့်ရတယ်အဲ့ဒါရုတ်ထိုင်ကြည့်ရတဲ့အချိန်မှာကျန်းအနိုင်ကျင့်အကြမ်းဖက်ခံရတဲ့အတွက်တစ်ခါနာတယ်ဘာမှမဖြစ်တာရုတ်ထိုင်ကြည့်နေရတဲ့စိတ်ပိုင်းဆိုင်ရာမှာနှစ်ခါနာတယ်ပေါ့နော်ဆိုတဲ့အတွက်ဒီတရားမျှတမှုမရခြင်းနဲ့စိတ်ပိုင်းဆိုင်ရာကျန်းမာရေးနဲ့ရောတော်တော်လေးကိုဆက်ဆက်နေတယ်လို့ပြောလို့ရပါတယ်ဟုတ်ကဲ့ပါဆရာဒီမတရားမှုကျွလွန်ခံရတဲ့သူတွေမှာပေါ့နော်သူတို့ရဲ့စိတ်ထဲမှာဘယ်လိုခံစားချက်မျိုးတွေရှိနေနိုင်တယ်လဲဆရာအတိအကျတော့ဒီမှာလေရောထွေးနေမှာပေါ့နော်ရောထွေးနေမှာပေါ့ဆိုတော့ဒီမတရားလုပ်ခံလိုက်ရတော့ဝမ်းနည်းတာတွေစိတ်ပျက်တာတွေဒေါသထွက်တာတွေအပြင်အခံမြင်းတာတွေပေါ့နော်ကိုလူကိုကြည့်ပြီးတော့မှဘာမှဖြစ်တော့အခံမြင်းတာတွေဒေါသထွက်တာတွေစားချီလိုစိတ်တွေနော်လူတိုင်းဝိုင်းရောစိတ်ပျက်သွားတာစသဖြင့်ခံစားချက်ပေါ့မြောက်များစွာကြုံနေရနိုင်တာပေါ့နော်ဒါကြောင့်မလို့ဒီမတရားလုပ်ခံရသူတွေရဲ့ခံစားချက်ကိုကျွန်တော်တို့ကထည့်စင်စားဖို့အရင်အရေးကြီးတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဘက်ပြောလို့ပြောတာရှိကြတာပါလေဆိုတော့ဟိုရန်ညှိုးထားနေလို့ရောဒါအညှိုးထားတယ်ပေါ့ပူလောင်နေပေါ့နော်အဲ့တော့ရန်ညှိုးထားနေလို့ရောအမင်းနဲ့နာသွားတာအဆင်ပြေသွားမှလားပေါ့ဒါမှမဟုတ်လဲကွာကိုမိသားစုဝင်တရားရောဂါအသက်ဆုံးပါသွားရတဲ့ဒီကိစ္စကြောင့်ပေါ့နော်ဆိုလို့ရှိရင်မင်းမိသားစုမင်းဖေမင်းမေမင်းသားလေးရတည်သွားပြီလေနော်အဲ့တော့မင်းအပြစ်ပေးနေတော့ဒီကလေးကပြန်ရှင်လာမှာလားဒီလူကပြန်ရှင်လာမှာလားအကောင့်တိုင်းနဲ့ပြန်ပါလားမဖြစ်တော့ဘူးနော်သို့တော်လည်းပဲတရားမျှတမှုမရဘူးဒီသူ့ကိုနှက်နာသွားအောင်ကိုမိသားစုကိုနှက်နာသွားအောင်ကိုမိသားစုကိုနှက်နာသွားအောင်လုပ်တဲ့လူကအကောင့်တိုင်းဖြစ်နေတော့နေရတဲ့ကောင်မှာဖြစ်တဲ့စိတ်ခံစားချက်ကခုနလိုရောထွေးပြီးတော့ဖြစ်နေဖြစ်နေကတည်းကဒီဟာတွေကကြာလာတဲ့ကောင်မှာလူမှုအတိုင်းဝိုင်းကိုလည်းပြန်ပြီးတော့မှပြဿနာပြီးနေတာတွေလည်းရှိတတ်တယ်ပေါ့နော်ဥပမာထားပါတော့အသေးစားဘုံခွဲတဲ့လူတွေပါကျွန်တော်တို့ကမ္ဘာအသင်းတွေမှာကြားနေရဆိုရင်သူတို့မှာခုနလို trauma တွေရှိ trauma တွေရှိတဲ့လူမှုအတိုင်းဝိုင်းကိုစိတ်ပြတ်တဲ့စိတ်ပြတ်တဲ့အတွက်အဲဒီလိုမျိုးလုပ်ရက်တွေကိုလုပ်ကြတာပေါ့နော်ဒီလိုမျိုးတွေလည်းအပြန်အလှန်တက်ရောက်မှုတွေလည်းရှိလာနိုင်တာပေါ့နော်ဆိုတဲ့အတွက်ဒီခံစားချက်တွေကိုကျွန်တော်တို့ကဟိုထည့်စင်စားဖို့လိုအပ်တယ်ပေါ့နော်ဆိုတော့လွယ်လွယ်လေးပဲဟိုခွင့်လွှတ်ခိုင်းဖို့ဆိုတာမဖြစ်နိုင်ဘူးနော်အဲ့တော့ခွင့်လွှတ်လို့ရတာရှိတယ်ခွင့်လွှတ်လို့မရတာရှိတယ်အဲ့ဒီကခွင့်လွှတ်ခြင်းခွင့်လွှတ်ခြင်းနဲ့မဆိုင်ဘူးပေါ့နော်အပြစ်ပေးတဲ့အပြစ်ဒဏ်ကျူးလွန်သွားတဲ့လူကိုအပြစ်ပေးနိုင်ဖို့ကတော့အရေးကြီးတယ်နော်ဆိုတော့ဒါကြောင့်မလို့ကျွန်တော်ခွင့်လွှတ်တာကိုပဲတင်နေလို့မရဘူးတစ်ဖက်ကလည်းတရားမျှတမှုကိုလည်းရှာဖွေပေးဖို့လိုအပ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဘက်နောက်ပိုင်းမှာဆိုတော့တန့်ငယ်မတိုင်းမှုတွေတွေ့ရများလာတယ်နော်ဟိုယနေ့လည်းရှိတယ်အခုဒီကာလမှာလည်းရှိတယ်ရှိတော့စဉ်းစားကြည့်ပေါ့ခွန်လေးဒီနိုင်ငံသားမှာဟိုကျွန်တော်ကိုရီးယားကားတွေမှာလည်းတွေ့ဘူးတာပေါ့နော်တန့်ငယ်မတိုင်းမှုကျူးလွန်သွားတယ်ဖမ်းခံလိုက်ရတယ်နော်ဒီလူကိုဖမ်းတယ်ရေးယူတယ်နှစ်20 30ထောင်ချလိုက်တယ်ချိန်တိုင်းတော့သူကပြန်ထွက်လာပြထွက်လာလူမှုအတိုင်းဝိုင်းကအဲ့မှာသူတို့ရုပ်ရှင်ကားတွေမှာလည်းမြင်ပါပဲကိုရီးလည်းခံစားကြည့်ပေါ့ကိုသားကိုသမီးသားဆိုရင်နော်သူတို့ကျူးလွန်သွားတဲ့ကလေးကအဲ့ချိန်မှာတန်20 30စသဖြင့်ဖြစ်နေပြီသူတို့ပေးခဲ့တဲ့ဒဏ်ရာတွေနဲ့အမတချို့ဆိုတိကျပါမယ်နော်ဟိုစအိုးတွေပျက်စီးသွားတယ်ဥတွေပျက်စီးသွားတယ်ကလေးကတစ်သလုံးဒီဘိုက်မှာအပေါက်ကလေးဖောက်ပြီးတော့နေရတယ် colostomy ဖောက်တယ်ခေါ်တာပေါ့နော်ဆိုတော့စအိုးပျက်စီးသွားတယ်ဒီလိုလေးနဲ့ဆိုသူ့ရဲ့ quality of life ကဘယ်လောက်ထိသွားလဲပေါ့နော်ဒါကလေးမှာကျွန်တော်ဒီလိုကလေးတွေဘာမှပြောရလဲအများကြီးပဲကျွန်တော်ရွာတရွာသွားတော့အဲ့လိုကလေးတွေတွေ့တယ်ပြီးတော့ငါးနှစ်သိမ့်မသိသေးဘူးသူအေးဒီပိုက်လေးမှာဒီလိုလေးဖောက်တယ်တစ်သလုံးစအိုးကပြန်မရတော့ဘူးနော်ဒီတော့ကရုပ်ဖြတ်ထုတ်လိုက်တယ်ဆိုတော့နေသေးတော့မသိဘူးပေါ့
เนาะจีลายดูดีอะไรตีลามาปิวเลยเนาะปิวบอกอยู่ก่อนละมันจะคลีนเนี่ยตัวดูชาเมงคลีนเนี่ยตัวดูแล้วตัวตีลามาสรดีดายายี่อ่ะเราสูเลยเนาะเราคุณน่ะเล่นแต่เสร็จตรงเสร็จชาท้าปีเลยอ่ะจะเปลี่ยนอะไรบ้างสรลูดีเนี่ยทั้งหลายเนาะดายี่อ่ะมันมีอาตาตัวลูกขันได้ยังไงเนาะเพราะตัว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 สรลูดีอ่ะตัวนี้ปมันได้สับเปลี่ยนตัวอีกอ่ะเปลี่ยนสับปีบีที่แบบคลีจาร์ตัดเปลี่ยนอะไรเนาะสรอ่ะเปลี่ยนจะขันได้ยังไงเคสมาเราจะอยู่มิวเลยจะเราขันได้อะไรส่วนแล้วว่าอยู่ลดตัวอะไรลุงโยส่วนจะเราไปลุงนี่ไม่ได้นะสรุปเราคุกเลยถ้าจะคุกลุงสิ่งที่มันเลยจะเราเซนซ่าจีจีโบเต็มนะแต่ถ้ามันเลยจะเราก็ที่เดียร์มีอาตมุชาพุยปีโบก็จุลขันยาเรียลุยอ๋อแล้วขั้นเลยมาจุลขันยาเรียลุยเราตีส่งตัววิ่งโมโลตัวตีเราส่วนจุลขันยาเรียลุยมีตาสุเป็นเงี้ยสี่พันเซนจะมาอยู่ตัวกูว่าแต่ไม่ได้มาอุ้ยจีเลยนะโอเคป่ะเสี่ยแกยิ้มยาวเนาะอ่าไอ้ลูกหลูรีเนี่ยတွေ့มั้ยဆိုလို့ရှင်တို့တို့ဘာတွေလောက်ဆောင်ပြီးတင်တယ်လဲเสี่ยဟုတ်အဓိကတော့ညီမလေးရဲ့နှစ်ပိုင်းပေါ့เนาะတစ်ပိုင်းကတော့ခုနကကျွန်တော်တော့ shop ပြောခဲ့ပြီးသားပဲတရားမြတ်တာကိုရှာပွေပေးဖို့ကအရင်အရေးကြီးတယ်ပေါ့เนาะကျွန်တော်တို့ကဖွင့်လွှတ်လိုက်ပါ six shot လိုက်ပါပြီးတယ်လည်းပြီးသွားပြီပဲဒါမျိုးကျွန်တော်လုပ်နေလို့မရဘူးပေါ့เนาะဆိုတော့ဘာလို့ဆိုတော့ဒီ immunity လို့ခေါ်တဲ့ပြစ်ဒဏ်ကင်းလို့ပဲပေးလိုက်တာကတတုတည်းမရက်နေနော်ဒီကျွလုံးမိုင်းလူကနောင်တရရွာလို့ဆိုလဲထားတော့နော်များသောဖြင့်တော့နောင်တရရအမတန်ရှာတယ်ဆိုတော့နောင်တမရတဲ့အတွက်ဒီတစ်ယောက်လုံးကြည့်တယ်အဲ့တော့ရတယ်မဖြစ်ဘူးဆိုတော့နောက်တစ်ယောက်ကိုထပ်လို့နောက်တစ်ယောက်ကိုထပ်လို့နောက်တစ်ယောက်ကိုထပ်လို့ဆိုတော့မတရားမှုတွေကဒီလူမှုသံပိုင်းတွေမှာပွားထားတယ်ဒါကြောင့်မလို့ခုနကပြောတဲ့ဒီမတရားမျှတမှုမရှိခြင်းကလူမှုစိတ်ပိုင်းဆိုင်ရာဘယ်လိုဆက်ဆံလဲဆိုတော့ကျွလုံးခံရရတဲ့လူတွေတင်မဟုတ်ဘူးပေါ့နော်ဒီလူမှုသံပိုင်းတစ်ခုလုံးကိုပါကြောက်လန့်စီအဲ့တော့ကျွန်တော်တို့မြင်မှာမတရားမှုတစ်ခုဟိုငွေများငွေနိုင်သွားတယ်အာဏာရှိတဲ့လူနဲ့ပေါင်းတဲ့လူကနိုင်သွားတယ်နော်အာဒီကြွမ်းများတဲ့လူကနာမည်ကြီးတဲ့လူကအနိုင်နေရသွားတယ်ဆိုရင်ကျွန်တော်တို့ဘယ်လိုဖြစ်လဲ insecure ဖြစ်လာဒီလူမှုသားဝိုင်းတွေမှာနေရမှာနော်ဘာလို့ဆိုတော့ဒါတွေကလူနည်းစုမှာပဲဒီ power တွေရှိတာလीနော်နာမည်ကျော်ကြတဲ့ငွေရှိတဲ့အာဏာရှိတဲ့လူနည်းစုမှာပဲရှိတယ်လူများစုကတာမန်တွေနော်ဆိုတော့ငါတို့အလေကျရင်လည်းငါတို့ဒီလိုပဲခံရမှာပဲဆိုတော့မလုံးကြုံမှုစိတ်မလုံးကြုံမှုကဝင်သွားစေ။ဒါကြောင့်မလို့လူမှုအတိုင်းဝိုင်းတစ်ခုလုံးပုံပါပါ။ तू ကတည့်ရမှုရှိတာနော်။တည့်ရမှုရှိတဲ့ဒီတရားမြတ်တာမှုရှာဖွေပြီးတော့တက်ကမှာရေးကြည့်နော်။ဒါကြောင့်ကိုယ်ပတ်မချင်မှာအဲမတရားမှုတစ်ခုကြုံပြီဆိုရင်လက်ပိုက်ကြည့်မနေဖို့တန်းတန်းတလောက်ဝင်ပြီးတော့ဖြေရှင်းဖို့ရက်တီပြီးတော့ပြောပြဖို့နော်။အဲ့တော့ဒါမျိုးအရေးကြီးတယ်။ဒီကျွလုံခံတဲ့လူတွေကိုပဲစိတ်ဖြေဖို့နော်ခွင့်လွှတ်ဖို့တရားချနိုင်လို့မရဘူးပေါ့နော်။ဒီတစ်ချက်အရင်ရေးကြည့်တယ်။နောက်တစ်ချက်ကတော့အဲတရားမြတ်တမှုရှာဖွေနေစက်ကာလနော်ဘုန်းကြီးလည်းလည်းပြောရအောင်နော်တရားမြတ်တမှုကနေရာတိုင်းမှာတော့လည်းမရနိုင်ဘူးပေါ့နော်မရနေဘူးပေါ့ဆိုတဲ့အခါကျတော့တရားမြတ်တမှုရဖို့အတွက်စူးစမ်းနေတဲ့ကာလမှာနောက်တစ်ခါထပ်ပြီးတော့နာကျင်စီရပါလေဆိုတော့ကိုယ့်ရဲ့မတရားမှုခံလိုက်ရတဲ့အောင်ပြောခွင့်မရတာမျိုးနောက်ကိုလုပ်ငန်းကမှဒီလို sexual harassment လုပ်ခံရတယ်ဒါပေမဲ့ပြောလို့မရလူမှုသားဝယ်မယုံပါဆိုလို့နော်ထပ်ပြီးတော့ဖြစ်တယ်မှာဆိုလို့လွတ်ပြောသွားမှာဆိုလို့အဲ့တော့သူ့ကိုလုံသွားတဲ့လူကတကယ်သူတော်ကောင်းကြီးလိုပဲနော်လူမှုသားဝယ်ကထင်မြင်ပြီးဆက်ဆံနေရတယ်ဘလို့တော့အာကျင်ရလဲเนาะပြောရတယ်ဆိုရင်တော့မအနည်းဆုံးဒီလူအေးမယူခံရဘူးမသေးဘူးဆိုရင်တော့ပြောလိုက်ရတဲ့အတွက်ဒီလူအကြောင်းလူတွေသိတော့ထုတ်ပေါ်လိုက်ရတဲ့အတွက်နည်းနည်းလေးစိတ်ထဲမှာအဆင်ပြေသေးတယ်မျိုးသိထားတဲ့အခါကျတော့ပူဆိုးဒါကြောင့်မလို့ဒီလိုမျိုးမတရားခံရတဲ့လူတွေတွေ့လို့ရှိရင်တို့ရဲ့အသံကိုနားထောင်ပြီးဖို့ကလည်းအရေးကြီးတယ်ပေါ့ဒါစိတ်ပိုင်းဆိုင်ရာအဖြစ်လည်းအရေးကြီးတယ်ပေါ့နော်ဆိုတော့အဲ့တော့ဒီတစ်ချက်ကလေးကိုကျွန်တော်လှုပ်ဆောင်ပေးဖို့လိုရမယ်အဲ့တော့ခုနကလိုမတရားလုပ်ခံရတဲ့လူတယောက်တွေ့ရင်အသံတော့ထုတ်ခွင့်မရှိတဲ့လူတွေရှိတယ်အဲ့တော့တို့ကိုယ်စားအသံထုတ်ပေးတာမျိုးတို့ရဲ့အသံကိုနားထောင်ပေးတာမျိုးတို့ယုံကြည်ပေးတာမျိုးဒါတွေကလည်းဒါစိတ်ပိုင်းဆိုင်ရာအတွက်ကိုနိုင်တာတစ်ခုထိအထောက်အကူဖြစ်တယ်ပေါ့နော်ငြိမ်းချမ်းသာတော့ခုနကျွန်တော်ပြောတဲ့အတိုင်းပဲသူတို့အဲခံလိုက်ရတဲ့မတရားမှုနဲ့ပတ်သက်တဲ့ထိုက်တဲ့နဲ့အပြစ်ပေးမှုကိုကျွန်တော်လှုပ်ဆောင်ပေးဖို့ဒါတရားမြတ်တာမှုတင်လဲရှာဖွေပေးဖို့ကတော့အရေးကြီးဆုံးဖြစ်တယ်။ဟုတ်ကဲ့ပါဆရာအခုလိုမျိုးဝင်မြဆွေးနွေးပူသွားတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင့်။ဟုတ်ကဲ့ကျွန်တော်လည်းမေးပေးတော့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ဒီလူမှုတရားမျှတမှုနဲ့ဒါစိတ်ကျမ်းမာရဲ့အကြောင်းအရာကိုဝင်မြဆွေးနွေးပေးသွားတာပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ရှင့်။ကျွန်တော်တို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးတောသားရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းတဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့ One Way FM Facebook Page က Messenger နဲ့မြစီမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်တောသားရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရခင်ဗျာမြန်မာရေဒီယိုရဲ့ဒီနေ့မနေ့အစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်မင်းကနေဒီလို
ြီးကိုစိတ်နှပါကျမ်းမာချမ်းသာပါစေလို့မြစည်းမရေဒီယိုဖွယ်သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြစည်းမရေဒီယိုပဲဖြစ်ပါတယ်နားဆင်ခဲ့ကြသူတွေအားလုံးကျမ်းမာကြပါစေခင်ဗျာ